တိုက်ပွဲဝင်နေပြီးတော့နိုင်ငံတကာကအထောက်ပံ့ကောင်းနေရနေသလိုညံ့ဖြစ်သောခေါင်းဆောင်မှုရှိတဲ့ဟားမတ်စ်ကြောင့်သူတို့ရဲ့ပါလက်စတိုင်းပြည်သူတွေအာရဗီသူတွေတေဆုံးရတယ်ဆိုတာမြင်ကြရမှာဖြစ်တယ်เนาะထို့နည်းသူဆိုတော့ကျွန်တော်တို့မြန်မာနယ်ဦးတော်လှန်ရေးကြီးမှာဥစားမှုနေရာကိုယူထားတယ်ဆိုရင်ခင်ဗျာမြေပြင်မှာရှိကိုရှိရမယ်အဲ့တော့ NUG ရဲ့မြောက်များလာစွာသောဝင်ကြီးဝင်လေးဝင်မပေါ့မပါဝင်မလေးတလေးเนาะအတွင်းဝင်အပြင်ထွက်အတွင်းမဝင်တဝင်ပေါင်းမြောက်များစွာအကုန်လုံးကျွန်တော်မသိအဲတချို့တလေသိတဲ့ထက်မှာကျွန်တော်ပြက်ပြက်သားသားရှောက်ချနေတာကတော့ဒေါက်တာတူချလို့ခေါ်တဲ့ကချင်လူမျိုးတွေကိုအယံကိုနော်တိုက်ခါချနေတဲ့ဒေါက်တာတူချခင်ဗျာရှက်တက်လို့ရှိရင်ခင်ဗျာထွက်သိမ့်ပြီခင်ဗျာကတူးခေါက်ပြီးတော့ခြာလုံးအားကြီးလို့ပြောတာခင်ဗျာထွက်ကိုထွက်သိမ့်ပြီခင်ဗျာဒီကချင်တိုင်းသားတွေကိုလုံးဝကိုစားမပြစ်ဘူးတော်တော်ခမည်းသည်ခြာတာမှတူးကိုခြာနေတာတူးတူးခခနဲ့ခေါင်ပြီးတော့ခြာနေတာခမည်းထွက်ကိုထွက်တယ်လေခမည်းအဆက်တော့ရှိတယ်လေဟုတ်လားเนาะခမည်းပြောတဲ့စကားကเนาะရံပုံဝင်မရှိရင်ရက်လိုက်ုံပဲရှိတယ်ဆိုတဲ့စကားခမည်းဘယ်လိုစိတ်ချနဲ့ခမည်းပြောတာခမည်းဒါဝင်ကြီးတယောက်ပြောရမယ့်စကားမဟုတ်ဘူးเนาะဒါအပြင်ကိုကျွန်တော်ခမည်းတို့လေစောင့်ကြည့်နေတာတော်တော်ကြာပြီခမည်းပေါင်နေကြော်ရရတအားကိုများလွန်အားကြီးလို့ယနေ့အချိန်မှာတော့ခမ ्या ကိုဘိုင်နေနဲ့ကျွန်တော်ဝေဖန်ခြင်းဖြစ်တယ်။နော်။ကျွန်တော်တွန်တွန်ဘိုင်နေနဲ့ကျွန်တော်မပြောဘူးရှောင်းတယ်။ဒါပေမဲ့ခမ ्या သည် NUG အစိုးရအဖွဲ့ထဲမှာအလွန်ထူးခြားသောတူးခြားသောအကောင့်တစ်ခါအကောင့်တစ်ခါခြာလွန်လောသူ့ဖြစ်တဲ့အတွက်ကျွန်တော်ပြောရခြင်းဖြစ်တယ်။ပြီးခဲ့တဲ့ရက်ပိုင်းကခမ ्या ပြောတဲ့အသံဖိုင်ကျွန်တော်ထပ်တွေ့ရတယ်။အဲ့ဒါကဘာလဲဆိုတော့မြေပြင်မှာရှိတော့ဘာလို့ ਆ မှာလဲတဲ့ဝင်ကြီးတွေကတဲ့ဟာခမည်းပြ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 ခမည်းဘလို့လဲကြခမည်းမှာအုံနောက်ပါရဲ့လားဆိုပြီးကျွန်တော်ဒက်မေးရလိမ့်မယ်ခမည်းအဲ့ဒါကတော့မစင်းစားတတ်ဘူးမသိဘူးဆိုတဲ့တူတူချာချာခမည်းဒေါက်တာကလည်းဆရာဝန်ဒေါက်တာဘွဲတော့မဟုတ်ဘူးကြကျွန်တော်ထင်တယ်နော်ထားပါတော့ဒေါက်တာဘွဲနဲ့အရေးကြီးဟိုပညာว่าเนี่ยอเยจิชื่ออ่ะเนี่ยอุ้งน้องชื่อตาเนี่ยอ่ะไม่ใส่หูเนาะขะเนี่ยบาด็อกเตอร์เลยสรแล้วจนสိတ်ม่วนซาวดาใบแม้ขะเนี่ยเยซินซาต้วยขอมุเปาะสมมุอาลงอ่ะเหรอบ่าม่วนมุจนเรา NUG อซวยะแท้มาวินจีเตี่ยวอนิเนี่ยขะเนี่ยกูเนียนอ่ะตอเลยไอ้ตัวก็ตลอดซูเลยขะเนี่ยก็တော့ตะเกกูเล้นเนี่ยหลุแท้มาชัดตัดรู้สึกกบกูนึกถั่วอ่ะแม้แท้มาขะเนี่ยป่ะบาจ่องเลยสรခင်ဗျားဗျာခင်ဗျားဘောင်ကြော်တိုင်းတအားများတယ်ကျွန်တော်တောက်လျှောက်စောင့်ကြည့်တယ်နောက်ဆုံးမြေမြမှာရှိတော့ဘာတော့မှလဲဆိုတော့ခင်ဗျားရဲ့အတွေးကိုစဉ်းစားမှုပြောဆိုမှုအရာကတော့အယံကိုခြာလွန်အားကြီးတယ်တူးပြီးတော့ခြာလွန်အားကြီးတယ်အဲ့ဒါတော့အမှန်ပဲကြာနော်အဲ့တော့အစိုးရအဖွဲ့ကကိုဒီလိုတူးခါပြီးတော့ခြာနေတဲ့သူတွေကိုဘာလို့အရေးမယူရဲတာလဲတခုဆိုလို့ရှိရင်တာဝန်ခံမှုတာဝန်ယူမှုကိုဘာလို့ဘလို့ရဲတယ်လဲဆိုတာကိုလေကျွန်တော်တို့အံ့ဩတယ်အံ့ဩတယ်အဲ့ဒါအမှန်တရားကိုကျွန်တော်ပြောတာတကယ်ကိုအံ့ဩတယ်နော်အမေစုလက်ထက်ကနော်တင်မီဒီပလိုမစီတင်မီပေါ်လစီကိုသုံးခဲ့တယ်ယနေ့ချိန်ဒီအမေစုရဲ့ NLD အစိုးရလက်ထက်မဟုတ်တဲ့အတွက်ခင်ဗျားတို့ပေါ်လစီတော့ပြောင်းတင်တယ်ခင်ဗျားတို့တစ်ချိန်တော့ကနော်ဟို NLD ဖြစ်ခဲ့တဲ့အတွက် NLD ပေါ်လစီပဲဆက်သုံးတယ်လို့ဖြစ်တယ်လို့တော့ရှိတယ်ကျွန်တော်ပြောပြမယ်ယနေ့အချိန်ကပွင့်လင်းမြင်သာမှုကိုပြရမယ်အချိန်ဖြစ်တယ်။နော်။တာဝန်ယူမှုတာဝန်ခံမှုကိုလက်တွေ့ပြကြရမယ်အချိန်ဖြစ်တယ်။ဒါကြောင့်မလို့ခင်ဗျားတို့ဘလို့တာဝန်ယူလိုက်တယ်ဘလို့တွေလှုပ်ထားခဲ့တယ်။နော်မြေပြင်မှာဘလို့လက်တွဲပြီးတော့တိုက်ပွဲဝင်တယ်။ဒါမျိုးဒါမျိုးလှုပ်ရမှာဒီလိုအချိန်မှာအဲ့ဒါကိုနော်ခင်ဗျားကိုတူးချခင်ဗျားကမြေပြင်မှာဝင်ကြီးတွေရှိတော့ကောဘာလှုပ်ရမှာလဲဆိုတော့ပြောတယ်ခင်ဗျားဟာကြီးရတယ်ခင်ဗျားအဲ့ခင်ဗျားဝင်ကြီးဆိုတဲ့တောက်ဝင်နေခင်ဗျားနဲ့မသိတော့ဘူးကြာတလားအဲ့ဒါအမှန်တရားပြောတာနော်တခါကျွန်တော်တို့ဟိုဟာပေါ့ပြပော့ပော့ပေပေပော့ပော့ဆဆရံပုံငွေမရှိဒေါ်လာရေးကြီးကရက်လိုက်ရမှာပဲဆိုတဲ့ပုံစံခင်ဗျားဗျာသူများတွေကအသက်ပေးပြီးတော့တိုက်နေတဲ့အချိန်မှာခင်ဗျားမလို့ပြောထွက်တယ်ပြီးတော့ခင်ဗျားကကြီးွယ်မြက်ွယ်မှာနော်
看那不都标了，俺这不知道标了。刚子母的年轻人变价没错，就那样标了。看人家老大呢，啊，恐龙呢在看家嘞，喏，俺那罗蛮的呀呗，俺罗就那罗地多来一几个，地大屋那个是啥东西嘞？地大屋耶，喏，多来一耶，大屋，晓得啊？破死的个，差你罗些，这不哪些？马来木老的路耶个，差你罗些，这不哪些？多来一奥米木呢？这个多来一全部老家么来说的？钱在哪呢？在俺舅家嘞。喏，在俺舅家嘞。俺说地啊，不是地个，地六百股的个，看家都不要没。俺说地六没有不要了嘞，亲妈。妈了，这不是这样耶，酒店没他嘞，奥数的个，把不要的嘞，说了。大把的，大把的，大把的，说不要，说说不要，不要不要。把 narrative 过，喏，把 narration 过，都都定下来是咯。哎呀，这些老师，哎，你今天不讲破巴拉，好了，老来巴拉，第六老来巴拉是咯，不要拉的，那讲别的哈的过，对呀的，啊，土特片，偷来也标的，偷来也好的，啊，土特片，面土说的奥数，哎呀，你不要，啊，这个，那讲别的多，不要那别的，阿拉没有，喏，为啥不？明天我家里呢，尾巴呢，都得偷别的，都得过。胖出来肚里，什么叫瘦出来肚里？不是太苦，太肥了，怎么对呀？所以，面土奥数的，身条来也奥数，交点时间，比如本来 A、B、C 呢，多大的奥数？哎呀，你点来的蓝椒皮，八个点来来是了，各八个不要点来汤来罢了，这身条来罢了。嘿，这那肉不要你家的肚里的，把这什么汤不好不？没看到看见肉？俺老不要那个，看见肉不要你了。阿拉吉呀，妈你的！看别说，阿拉得得股得手多过来说了，阿拉妈是，现在表你那的 NUG 也不个，路阿的拉开呢，到到哎天嘛，把你的路的车的没干部，搞老了表你那么股，没搞呢都的，来了呀没？没搞呢 policy 的变呀没说那股表了，哎着，明天我家里没有拿来了，明天我家里没有拿来了，喏。年轻个家的，没有拿来了，拿来哦，拿他，喏，年轻个家的住，喏，地招来也是昂波罗抓过，大块个嘛，生产块开你了毛不？喏，大地个地下几个地块是地条物业，乌沙木钢筋木钢筋嘞，招来也是南京嘛南京啊，六对十三木西的砖，大个特别表示真实的，现在这个编辑进来。你妈爷个不他妈做不起来的，喏，起来比如没家务，有个人给啥起来，没家务阿姑，干啥给啥起来的，哪个那个来呗嘛？你妈爷个不不比如哪个要话的，喏，他变过，就那罗人家给啥，哥怕哥就他妈也没理他，喏，刚啥木刚硬刚的路，就那罗人家忙过结果干的比如，就那罗外路也能理他的，是的，对了。哈马斯卡都是东端的冷冷地地，有个人给破的，美国冷冷地给帮过谁帮干的比较？外来说的敌人给，积极出来，敌人也听你的。俺说八国边上来说，叫那罗刚上的，他给就啥关系的？看见罗啊？俺那个六开呀嘛，六米呀嘛，叫他不要进来，俺了，喏，叫他不要进来，俺了。俺说我个个到达都恰路。不过的，阿老提过，看伢路，伢们没有别，别不拿别，别别妈妈洗了八楼啊嘛嘞，哈，吃多了耶，阿都问阿婆，看伢年纪不嘛，年纪数嘞不过的，看伢大比着，小人嘛，咱奶奶别比着，再看你了么？看伢个骨头尖，就看你了么不？看伢的，五三五块个不过的个，年纪不嘛，细尖，看伢路，这龙的细的，这龙的娃的，说了，看伢路没对不呢，就嘞，来一点点说嘞。哈也讲不，看人家没对不呢，对不对？他打的，他对的，说的好个，看人家没对不着呢。咱们有这样商量了，就那么对哦。哈，罗大伯，看人家，看人家各路建筑也没落户，看人家个白腰包干嘛，各路建筑干嘛没户，看人家个瓜皮罗半桌子也没落户，都差耶，过差都难耶。你别妈妈，看人家那里瓜皮啊，
ခင်ဗျားကိုကျွန်တော်တို့မလိုတော့ဘူးခင်ဗျားကိုလည်းတွေ့လည်းမတွေ့ကျင်တော့ဘူးကျွန်တော်ပြောချင်တာကဒီဝင်ကြီးနေရခေါင်းဆောင်မှုနေရာမှာယူထားတဲ့ပုံကိုယ်တွေကိုကျွန်တော်ပြောတာခင်ဗျားတို့ကသွားပြီးတော့မြေပြင်မှာသွားပြီးတော့အားပေးစကားပြောရမှာဇွန်ပေါ်ကတော့ကျွန်တော်လည်းလုပ်တတ်တယ်ခင်ဗျားဘာလို့မှလဲအစိုးရဆိုပြီးတော့နိုင်ငံတကာမှာသွားပြီးတော့ပြန်ပြီးတော့အဲ့ဒါကအဆင်မပြေဘူးဥဆောင်မှုက
အနိုင်ဆုံးတော့ဗျာနိုင်ငံသားကိုထွက်မပြေးဘူးဆိုတဲ့တတ်သိရှိမှုလေးတော့ရှိရမယ်အနိုင်ဆုံးတော့ကိုယ့်ရဲ့မိသားစုကိုစတဲ့ခံရဲတယ်ဆိုတဲ့တတ်သိတော့ရှိတဲ့နဲ့အဲ့ဒါတွေတစ်ခုမှမရှိတဲ့အတွက်ကျွန်တော်ပြောနေတာတချို့ဝင်ကြီးတရားနဲ့ရောမြေပြင်မှာရှိတာလေကျွန်တော်သိတယ်တို့ကျွန်တော်မပြောလို့ဘူးမြေပြင်မှာရှိတယ်မဲဆောက်မှာရှိတယ်ကျွန်တော်သိတယ်ဒါကိုမပြောလို့ဘူးလောလောဆယ်တချို့အဝေးကြီးတို့ရှောက်သွားပြီးတော့တကယ်ကိုဥဆောင်တဲ့အဖွဲ့အစည်းတွေကနိုင်ငံတကာမှာပြက်ပြီးတော့ဇူးကြီးနဲ့အဲ့ဒါရပါကြီးလေNo no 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 ခင်ဗျားတို့ကအခုရှောက်လန်းနေတဲ့ပုံစံကအရင်တော့က NCGUB ရှောက်လန်းခဲ့တဲ့ပုံစံမျိုးပဲ NCGUB ကဒေါက်တာဦးစိန်ဝင်းတော်ရှာပါတယ်သူပညာရပ်ဆိုင်ရာမှာဒါပေမဲ့တော်လန်ရေးကိုဦးဆောင်တဲ့နေရာမှာတော့ NCGUB သည်အဆင်မပြေခဲ့ဘူးအဆင်မပြေခဲ့ဘူး NU ဟိုစား NCUB ဆိုတာကလည်းရှိခဲ့တယ်နော်ရှိခဲ့တယ်ရှိခဲ့တယ်ရှိခဲ့တယ်အဲ့တော့ကျွန်တော်တို့ဒီသင်ခန်းစာတွေပုံမှာကျွန်တော်တို့ကသင်ခန်းစာယူပြီးတဲ့အခါမှာတော့ဒီတော်လိုင်းရေးကြီးမှာနှစ်ခါထပ်ဖြစ်လို့မဖြစ်ဘူးเนาะတစ်ချိန်ဆိုလို့ရှိရင်မသိလို့နှစ်ချိန်ဆိုရင်တော့ညံ့ဖြင်းလို့အဲ့လိုဖြစ်သွားမယ်เนาะတစ်ခါကျွန်တော်တို့ယနေ့အချိန်မှာကျွန်တော်တို့တွေဝေဖန်ထောက်ပြတာတွေပြောဆိုတာတွေဘာကြောင့်လို့တလဲမေးအမေစုလက်ထက်မှာကျွန်တော်တို့ဗဇက်ပိတ်နေခဲ့တယ်เนาะအခွင့်ရေးပေးထားခဲ့တယ်เนาะအချိန်ပေးထားခဲ့တယ်ကျွန်တော်တို့အမေစုရဲ့ခေါင်းဆောင်မှုကိုဒီတိုင်းပဲကျွန်တော်တို့စောင့်ကြည့်နေကြတာနော်မြင်လားမသိဘူးဒါပေမဲ့အဲ့ငါးနှစ်လှုပ်ဆောင်မှုတွေကိုကျွန်တော်တို့စဉ်ဆက်မပြတ်ကိုယ်တိုင်လည်းကျွန်တော်ပြီးတွင်းမှာနော်စဉ်ဆက်မပြတ်ကျွန်တော်ပါဝင်ခဲ့တယ်တရားဥပဒေစိုးမိုးရေးကိစ္စတရားရုံးတွေ refund လုပ်ရေးကိစ္စနော်ဥပဒေအရာရှိတွေဥပဒေတွေပြင်ဆင်ရေးကိစ္စတွေအဲ့ဒီကိစ္စတွေမှာကျွန်တော်အများကြီးပါဝင်ခဲ့တယ်ကျွန်တော်တို့စောင့်ကြည့်ခဲ့တယ်မြမအရေးတွေမှာလှုပ်ခဲ့တယ်မြင်လာပြီးတဲ့အချိန်အဲ့ဒီငါးနှစ်တော်ကာလအတွင်းမှာရှိတဲ့အမတ်ဟုဆိုသောပုဂ္ဂိုလ်များရဲ့အရေးချင်းလှုပ်ဆောင်မှုလော်များဤလှုပ်ဆောင်နိုင်စွမ်းအစိုးရဘက်ဤလှုပ်ဆောင်နိုင်စွမ်းကိုမြင်ပြီးတဲ့အချိန်ယနေ့ကျွန်တော်တို့ရဲ့နိုင်ငံတော်အာဏာကြီးကိုခွဲဆွဲသွားတဲ့အချိန်မှာတော့ကျွန်တော်တို့တွေဒီပုဂ္ဂိုလ်ဆွဲပါတီဆွဲနဲ့မျက်စိမိတ်ပြီးကြည်နေလို့မရတော့ဘူးတိုင်းပြည်နဲ့ကျွန်တော်တို့လဲလို့မရတော့ဘူးမြမပီကြီးရဲ့အနာဂတ်နဲ့လဲလို့မရတဲ့အခါမှာကျွန်တော်တို့တွေဘလို့နီးနေမှာစုထုတ်ဖို့ပြောကြရခြင်းဖြစ်တယ်။ဘာကြောင့်လဲဒီခရီးကရက်ကိုရက်မှဖြစ်မယ်။ဒီတော်လန်ရေးကကျွန်တော်တို့နိုင်ကိုနိုင်ရမယ်။အသက်ဒီဘဝဒီသူကြီးချွေးနေနဲ့ပြစ်ဆက်ထားတဲ့တော်လန်ရေးဖြစ်တဲ့အတွက်နိုင်ကိုနိုင်မှဖြစ်တဲ့ပွဲဖြစ်တဲ့အတွက်ကျွန်တော်တို့ကနောက်ကိုလက်ကြည့်လို့မရဘူး။ပြေးထားတဲ့အသက်ဒီဘဝဒီသူကြီးချွေးနေဒါတွေကအလကားဟတ်တာဖြစ်လို့မရဘူး။ဒါကြောင့်မလို့ကျွန်တော်တို့ထောက်ပြရခြင်းဖြစ်တယ်။နော်ဒါကိုပြောခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့ဥဆောင်အဖွဲ့စည်းဆိုတဲ့ပုဂ္ဂိုလ်များခင်ဗျားတို့လဲတဲ့လေလူတွေကိုမြင်မြလဲပလိုက်ပါတော့ပထမအဆုံးကတော့ခုနကတူးပြီးတော့ခြာလွန်းကျဲအဲ့ဒီတူးခြာကိုအများဆုံးလဲပလိုက်တော့ခင်ဗျစော်ကားလုံးအကြီးရပြီးသူတွေစော်ကားတယ်ကျွန်တော်ကချင်တိုင်းသားတွေဂျိုတိုင်းမြင်တယ်နော်ကချင်တိုင်းသားတွေကိုတူးခြာသည်ကိုစားမဖြစ်ဘူးဒါပေမဲ့ဒီတူးခြာပြောတဲ့ဇာတ်တွေသည်တော်လိုက်ရေးပေါ်မှာအရန်ကိုတစ္ဆာမဲ့လုံးအကြီးတယ်ပေါ့ပြပြနိုင်လုံးအကြီးတယ်အလေးမထားရရောက်လုံးအကြီးတယ်နော်လုံးဝလုံးဝလုံးဝကို the less one နဲ့အနေနဲ့ကိုပေးတဲ့သမရာကြီးဒူဝါလက်ရှိလောက်ကိုတော့ကျွန်တော်အားနာပါရဲ့။နော်သမရာကြီးဒူဝါလက်ရှိလောက်ကဝင်းကျောက်ကြီးမောင်ဝဲခိုင်တောင်ကျွန်တော်လေးစားပါရဲ့။ဒါမဲ့ဒီဒေါက်တာတူးချာရဲ့ပြောဆိုမှုတွေသည်တအားကိုလွန်ကျူးလွန်အားကြီးနေပြီ။တော်လန်ရေးကြီးရဲ့ပုံရိပ်ကိုလည်းအရင်ကကြဆင်းစေတယ်။အဲ့တော့ကျွန်တော်တို့ယနေ့အချိန်မှာတော့ဒီတော်လန်ရေးကြီးကရှစ်ကိုစုစုစည်းစည်းနဲ့တိုက်ပွဲဝင်နိုင်ဖို့အတွက်ညီညွတ်မှုတွေတိစောက်ဖို့လို့အတွက်ခုနလိုမျိုးနော်ကျွန်တော်တို့အရင်ချင်းမရှိတဲ့အဖြုံးတွေပိုးတွေအမိုက်တွေတဲ့ရကြီးတော့ဖယ်ပြစ်ပါဗျာ။နော်မူအသက်တွေနဲ့လဲပါဗျလူအသက်တွေနဲ့ထဲ့ပြီးတော့လုတ်ပါဗျတော်လိုင်းရင်းကိုအသက်လောင်းပါဗျမြေပြင်ပေါ်မှာရှိတဲ့ခေါင်းဆောင်မှုတွေကိုနေရာပေးပါဗျနော်ဒါအပြင်ကိုကျွန်တော်တင်ပြချင်တဲ့ကကျွန်တော်တို့တိုင်းသားခေါင်းဆောင်တွေယနေ့အချိန်ခါသည်ဘုံရန်သူကိုတိုက်လို့အကောင်းဆုံးဘုံရန်သူကိုနှွာလို့အကောင်းဆုံးဒါကြောင့်မလို့ကျွန်တော်တို့ငါဒေတာကိုတော့မလာသေးဘူးငါတို့လောလောဆယ် NCA ထိုးထားတယ်ငါတို့လောလောဆယ်နေလို့ရသေးတယ်လောလောဆယ်ဆိုတဲ့ဟာလေးဟုတ်ကောင်းဟုတ်ပါလိမ့်မယ်တချိန်မှာခင်ဗျားတို့လည်းရောက်လိမ့်မယ်တကယ်လို့သာကျွန်တော်တို့ဒီတိုင်းသားလက်နက်ကိုတက်ဖွဲ့တဲ့အကုန်လုံးစုစည်းပြီးတော့တချိန်နဲ့တပြိုင်နဲ့မြမပီအနက်မှာဝိုင်းပြီးတော့မစော်နိုင်ဘူးဆိုရင်
yan tu ko jenaruwa adat shi guan pei ta tu pshen de. Yan tu ko amwe bu pei ta tu pshen de ke. Taka yan tu ye en aari gu ko ya maha meite gu. No che mong ne niya takai de niya ma. Po bhi tong lu yao aapi ya yao ni de. Da jam lo jane NCA jane yan tu ne la suay dong san ni de. Da yana la na ka japhoi ji de di. Ko ye to le ye bo che che tisa pa tu lu pshen ni de sura gu ro. Jane makwe makwa tan. Chana pyo jane. Dadi man di yawe. Dadi man di yawa. No, that's not general. No, Diana Lumiosu Gong on Giri. Do the bit. Let that guy jump by Gong on Giri at Gong. Gogani Sabi, the Bora Gibia. Ero, Diana Yego, General Biore. D. Let Tolayima, let Weba move Biore Kama. No, Federe, Gadigo Wadu, not Belong Gadigo Wadu, Pioni Jare Hadi, Kanana Jar. Ero, General Biame, Tawim Majuya, Tawim Makan Yere. Boguri, Shia Kamaru, Bam Yonjari Kamaru Tajan. အဲ့လိုလူတွေကခင်ဗျားတို့ဂတိစကားပေးမှာပဲဘိုးရန်တကူတိုက်မှာလားကျွန်တော်ဒါခင်ဗျားတို့အတွက်ကျွန်တော်မေးဖို့မေးချင်တယ်ကျွန်တော်ပြောပြမယ်တာဝန်မယူရတာဝန်မခံတဲ့လူတွေကိုခင်ဗျားတို့သွားပြီးတော့မင်းနေသွားပြီးတော့ဂတိတွေတောင်းနေလို့ရှင့်ကဘာလာစံတရားတွေဖြတ်သွားလိမ့်မယ်ကျွန်တော်တို့မြန်မာပြည်သူဗမာပြည်သူတရားလုံးကိုသူတို့ကကိုစားမပြုဘူးကျွန်တော်ပြောလင်းပြောချင်တာတတော်ဒီအစိတ်ပိုင်းတရက်သာဖြစ်
ကျွန်တော်တို့ဗမာတိုင်းသားကောင်းဆောင်တွေရှိမယ်เนาะချင်းတိုင်းသားကောင်းဆောင်တွေရှိမယ်ဂရိနီတိုင်းသားကောင်းဆောင်တွေရှိမယ်မွန်ရှိမယ်ဒီတိုင်းသားမျိုးဆက်သစ်တွေအကုန်လုံးသူတို့ကိုကျွန်တော်တို့ကလက်တွဲခေါ်ပြီးတော့အသိအမှတ်ပြုပြီးတော့เนาะပြီးတော့အဲ့ခုနကကျွန်တော်တို့တိုင်းသားညီကိုမောင်မတွေလက်နက်ကင်တပ်ဖွဲ့ဝင်တွေအကုန်လုံးစုစည်းပြီးတော့စာချုပ်တွေချုပ်ဖက်ဒရယ်စာချုပ်တွေချုပ်ပြည်လုံးစာချုပ်တွေချုပ်အဲ့လိုမျိုးဟာဒီကကျွန်တော်တို့လုပ်လို့ရတယ်ဆိုတော့ကကျွန်တော်တို့ယနေ့ကျွန်တော်ပြောပါမယ်သူတို့ကိုယ်တိုင်တော်မှနော်မြန်မာပြည်မှာအနစ်နာခံမှာကျွန်တော်မပြောချင်ဘူးစကားလုံးတွေချုပ်ရလွတ်သွားမှာဆိုလို့အဲ့တော့တာဝန်မယူရတာဝန်မခံရတဲ့သူတွေရှီကနေပြီးတော့အရင်ကြီးမပြောင်းလင့်နေနော်တကယ်ကိုလက်ရှိမြေပြင်ပေါ်မှာအသေးခံပြီးတိုက်ပွဲဝင်နေတဲ့ရဲဘော်တွေကခေါင်းဆောင်သစ်တွေမြန်မာပြည်ရဲ့အနာဂတ်ကိုထူးဆန်းမဲ့ပုံစံတွေဖြစ်တယ်ဒါကြောင့်မို့လို့ဒီမျိုးဆက်သစ်ခေါင်းဆောင်နေနဲ့ကျွန်တော်တို့စာချုပ်တွေချုပ်နော်နားလည်မှုတွေဒီဆောက်သူတို့တွေကိုကျွန်တော်တို့တွေငွားငွားဆွဆွန့်ပွင့်လွှမ်းလာအောင်ကျွန်တော်တို့ဝိုင်းပြီးအားပေးဝင်းရံပြီးမြန်မာပြည်ရဲ့အနာဂတ်ကိုကျွန်တော်တို့မျိုးဆက်သစ်လူငယ်တွေကပဲဥစ္စာမှာဖြစ်တယ်သူတို့နဲ့ထုဆက်ရမှာဖြစ်တယ်เนาะဒါကိုကျွန်တော်အနေနဲ့တင်ပြခြင်းနဲ့ဒါကြောင့်မလို့ယနေ့ဒီအရေးတော်ပုံကြီးမှာပေါ်ပေါ်တင်တင်ထက်ထက်ဝင်မပါသေးတဲ့တိုင်းရင်းသားခေါင်းဆောင်ကြီးတွေယနေ့အချိန်ကပါကြပါเนาะပေါ့ရမ်းမဲ့အချိန်ဖြစ်နေပြီအချိန်ခါခေါင်းကိုကျွန်တော်တို့မြင်အောင်ကြည့်ပါเนาะကျွန်တော်တို့အိန္ဒိယနိုင်ငံမှာနေရူးတို့เนาะနောက်တစ်ခါကျွန်တော်တို့မော်စီတုံးတို့တရုတ်ပြည်မှာเนาะအင်ဒိုနီးရှားမှာเนาะဆူကာနိုတို့တခါကျွန်တော်မြန်မာပြည်မှာတခင်အောင်ဆန်းတို့เนาะကျွန်တော်တို့တွေလူငယ်မျိုးဆက်သစ်ခေါင်းဆောင်နေเนาะကမ္ဘာရဲ့နိုင်ငံရေးရေချိန်နဲ့ပြည်သူတွေသူတို့ကိုဖိနှိပ်တဲ့ကောင်တွေရဲ့နိုင်ငံရေးရေချိန်နဲ့ပြည်သူတွေရဲ့နိုင်ငံရေးရေချိန်နဲ့အကုန်လုံးကိုသုံးသပ်ပြီးတော့အကုန်လုံးလူငယ်မျိုးဆက်သစ်တွေအကုန်လုံးကိုယ်တိုင်းပြည်အသီးသီးကိုလွတ်လပ်ရအောင်စွမ်းဆောင်နိုင်ခဲ့ကြတယ်เนาะအဲ့ဒီအချိန်မှာကျွန်တော်ပြောပြမယ်တခင်ကိုယ်တော်မိုင်းသူမဦးဆောင်ခဲ့ဘူးတခင်ဦးကိုယ်တော်မိုင်းသည်ဒီမျိုးဆက်သစ်တခင်အောင်ဆန်းတို့ဖြစ်လာအောင်လို့ဝိုင်းပြီးတော့ပခုံးထမ်းတင်ပေးခဲ့တယ်ဒေါက်တာဘမော်တို့တို့တော့လုံးလို့မရခဲ့ဘူးအစင်လာရှိတဲ့ပုဂ္ဂိုလ်ကြီးတွေဒေါက်တာဘမော်တို့ဆိုတာတခင်အောင်ဆန်းလို့မျိုးဆက်သစ်လူငယ်တွေကစွမ်းဆောင်ခဲ့တယ်ဆိုတာကိုယနေ့အချိန်မှာကျွန်တော်တို့ထပ်မှန်ပြီးတော့တင်ပြချင်တယ်အဲ့တော့သမိုင်းခေတ်ဆက်ဆက်ကိုကမ္ဘာသမိုင်းမဲ့ကြီးကြီးမြမသမိုင်းမဲ့ကြီးကြီးလွတ်လပ်ရေးကိုစောင့်ကျင်းခဲ့တာလေလူငယ်မျိုးဆက်တွေတကဘာလုံးမှာသမိုင်းစာမျက်နှာသစ်တွေကိုဖွင့်တာလေလူငယ်မျိုးဆက်တွေအဲ့တော့ကျွန်တော်တို့ယနေ့ຫນွေဦးတော်လိုင်းရင်းနဲ့အတူတူလူငယ်မျိုးဆက်သစ်တွေနဲ့သမိုင်းစာမျက်နှာသစ်ကိုကျွန်တော်တို့တွေဖွင့်ကြရအောင်ဒီလူငယ်မျိုးဆက်သစ်တွေကအနာဂတ်ကိုပုံဖော်မှာဖြစ်တယ်တို့တို့ဒီလှုပ်ရဲတဲ့၊ကန်ရဲတဲ့၊တိုက်ရဲတဲ့၊သေရဲတဲ့၊ဓာတ်ဝင်ခံရဲတဲ့အဲ့တော့တို့တွေနဲ့ကျွန်တော်တို့နားလည်မှုတည်ဆောက်ပြီးတော့အဲ့ဒီနားလည်မှုပေါ်မှာမူတည်ပြီးတော့အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်တော်စုကိုတည်ထောင်ပြီးတော့ကျွန်တော်တို့ယနေ့အချိန်မှာတူတူလက်တွဲပြီးတော့ဘုံရံသူကအဖက်ဖက်ကပြိုကျနေတဲ့အချိန်မှာဒီအခွင့်အရေးကောင်ဒီအချိန်ကကောင်ကနှစ်ပေါင်း80ကျော်ကျွန်တော်တို့စောင့်ခဲ့ကြတာနှစ်ခါပြန်မရနိုင်ဘူးเนาะနှစ်ခါပြန်ရဖို့ဆိုတာအသက်ပေါင်းများစွာဘဝပေါင်းများစွာအချိန်ပေါင်းများစွာကို
Pain yama, pitted, genet detail, and you appear, so bolo a drap. Genet dina galangi, bajaba. Look java. No, as he long neck. Madayavane. Lu de Zuza. No, General. Go Josie Bartra, two dina galangi, Suragale. Malane, too much anarchy. No, Duale, malale. At the ball, could you shut the ma? Of Danza, the choke. Let a guy jump away, come on the two gale. Call me that's a cocoa leave with cheated to the sheet. A salad or dollar eat what Pidu address of your twagge and your Nasoja of Bema Dobby Sundalesora. Nam be that's who drank, not go joe drank, not swim your drank, not chandabo jesu de Harigu. Twa soak the day to show the Lenaga Japori, she is rale, a man the Abbey Pitty. No? So a damn your regular general Dianda, Lumio at the Digan, Yang Chibido, call Lumiola, call Dianda Lenaga Japoy, comes only. Call Dianda. A poet city could ten young babia. Piosuba, Tabjava, Weber Mabia. No Piojava. Diloni Abian, Mayan, Maris Bido, Pio Bido, ten young mother. General Alon de Diga, ten young Bido, Pioja, so Jamada, General Loyaki Yama. Nemozology, I go along, Lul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 
lue chou la de shi chu lu a thain chang pe nai ya me da re ko chu lu a ni ne tin pya chin ne a lo chu lu dai ma a phwe si nam me ri ko lo chu dai ma pyo chin mu chu ti de a phwe si nam me ri ne ko ti de ta chou dai da la ne ka ja phwe ri di ta chou a ne su a mya mo ta chou song pyu bo bya no ta chou di a lo myo bo shwe jo shi lu ba ba re mya shi lu chao sain shi lu yin nan shi lu ko a shi lu di ya shi lu su de ha ri ne ko jo si bo a pyo ti tan lou bi lo Mala wanda alu. No? Lila diani, the children she did. Tari gola general dasaya, Karenso Karen, Kitchenso Kitchen, Monso Moon, Rakaiso Rakai, Tangjama, Demaba, B general, Ponya Dugo, Yene Chenkama, Tajaya Al. Okay, General Diana Lumiozu Gonzonima, Lunezu Gonzonima, Kanzaja, she is a general deal. Nado Kaniaroma, Meno, Jangoma, Pioni Gajaramala, Meno Tilo La, and Yamiga, Meno Kaujang Mabiabu. Dilo Kazaja de Shimes or Richard P. Todo Adi, the mind they got to be a general thing as a jubido. Thing as a jubido. Alam yo nangu tamapsia. General Janet, quaint ye piroma, quenka yaroma. Boyan to go no jaya on look. Taman bido general. Guy don't know the gene. Nigon Joan in a general bidure a gong long. Generala, nango nine mapsite. Balo ninemsu, nango nine mapsite. Nango nine ma generala, sagrea, I'm saying it, water. อังสิ่งเนี่ยตัวละอังสิ่งเนี่ยตัวละอายายาก็สิกาสาเจ้าเนาะดีสิ่งนั้นเราดีขันซาเจ้าเนี่ยดีขันซาเจ้าเนี่ยเราว่าละลูกเดี๋ยวสุดละดีอิโมชันดีขันซาเจ้าเนี่ยซาตัวละอันนี้ขันซาเจ้ากันเนี่ยยงจิมุกตัวละอันนี้ขันซาเจ้ากันเนี่ยมีอะไรจะกูตัวละเนาะเจ้าเนาะบิดูเรื่องกูเนาะอัลลอฮ์ที่เปลี่ยนชันเนี่ยยงจิมุเรขันซาเจ้าดิมีอะไรจะดิสิเดี๋ยวเรามีอะไรสิเกลูเลยมาอัลลอฮ์สิกวยงาเดินสิบาร์เรดงจีเดินสิบาร์เรไตเ
ရုံကြည်မှုတတ္တိကကဘာမှမရှိဘူးတရက်ထဲမဟုတ်ဘူးကျွန်တော်တို့ຫນွေဥတော်လိုင်းရဲ့တရက်ထဲနဲ့ပြီးသွားတာမဟုတ်ဘူးအရှိအလယ်ပိုင်းကသူတို့ရဲ့တော်လိုင်းရေးတွေကြည့်လိုက်နော်ຫນွေဥတော်လိုင်းရေးဆိုတဲ့ဟာမျိုးတွေပြောတာတွေကြည့်လိုက်ခဏနဲ့ပြီးဆုံးသွားတာကျွန်တော်တို့ယနေ့ຫນွေဥတော်လိုင်းရေးဒီ3နှစ်နေပါရှိလာပြီပြီးသူတွေအကုန်လုံးကတကယ်ကို CDM ဆို CDM မြေပြင်တိုက်ပွဲဆိုမြေပြင်တိုက်ပွဲတပိတ်မောက်ဆိုတပိတ်မောက်ရန်သူထွက်ကုန်နေအာမပေးဆိုရန်သူထွက်ကုန်နေအာမပေးဘူးဒီလိုမျိုးနဲ့ကျွန်တော်တို့တော်လန်လာတာကဘာပေါ်မှာမြန်မာပဲရှိတယ်ဒါကြောင့်မလို့ဒီလိုလူမျိုးတွေရှိတဲ့တိုင်းပြည်နိုင်ကိုနိုင်မှာဖြစ်တယ်နော်ကျွန်တော်တို့ဒီလက်နက်ကြိုက်တပ်ဖွဲ့တွေဆို PDF တွေကိုကြည့်မလား LDF တွေကိုကြည့်မလားလူအင်အားသည်ပို့တော့များနေသေးတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေအယောက်ချင်းစီတိုင်းထောက်ပို့တပ်သားတွေဖြစ်တယ်အရေးတော်ပုံတပ်သားတွေဖြစ်တယ်မြေပြင်မှာရှိတဲ့အဖွဲ့တွေကိုဓာတ်ရိုက်လူပေးပါPDF ကိုလည်းလူပါ LDF ကိုလည်းလူပါ UG ကိုလည်းလူပါ NUG ကိုလည်းသွားပါနော်ဘိုးနဂါရှိလည်းသွားပါဘိုးဆောင်ကရှိလည်းသွားပါရေဘလူးရှိလည်းသွားပါဘိုးအဆေးဝါရှိလည်းသွားပါအကောင်လုံးမြေပြင်မှာရှိပြီးတော့တော်လန်နေတဲ့အရောက်ချင်းစီတိုင်းရှိကိုကျွန်တော်တို့သွားရမယ်မြန်မာတပီလုံးလွတ်မြောက်ဖို့အရေးတိကျွန်တော်တို့အားလုံးရဲ့အရေးဖြစ်တယ်အဲ့တော့ကျွန်တော်တို့ကဘာလုံးထောက်ပို့တဲ့သားတွေမြေပြင်မှာလက်တွေ့တိုက်ပွဲဝင်နေတဲ့အဖွဲ့အစည်းတိုင်းကိုကျွန်တော်တို့ထောက်ပို့လုပ်ပေးပါနော်ကျွန်တော်တို့ထောက်ခံပေးပါဒါအပြင်ကျွန်တော်တို့အဆုံးအထိအောင်ပွဲရတဲ့ဒီသွားရအောင်เนา
ကျွန်တော်တို့နိုင်ကုန်နိုင်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့အရောက်ချင်းစီတန်းကနော်မနဲ့မိုးလင်းတာနဲ့ကိုဘောင်မနဲ့မှာကြည့်ပါငါဒီနေ့ဘာလုပ်ပေးပြီလဲညဆိုလို့ရှိရင်ငါဒီနေ့ဘာလုပ်နိုင်ကဲတခုခုတော့ကျွန်တော်တို့လုပ်နိုင်ရမှာဖြစ်ပါတယ်အရောက်ချင်းစီတန်းပါဝင်ခြင်းအပြင်ဒီဒေါ်လာရဲ့ကြီးအရှိန်အဟုန်ကိုထပ်မံမြင်မာပြီးတော့ဒီကနေ့တိုင်းသားလက်နက်ကြက်ဖွဲ့တွေရောနော်ကျွန်တော်တို့ NUG ကလည်း reform လုပ်ပြီးတော့ policy အသစ်တွေနဲ့လူအသစ်တွေနဲ့မူအသစ်တွေနဲ့လောက်ဆောင်ပြီးတော့အကုန်လုံးဒီအခွင့်အရေးအချိန်ကာလကိုအမိရစုတ်ကန်ပြီးတော့လုပ်ကြမယ်ဆိုရင်နော်ကျွန်တော်တို့အောင်ပွဲကမနေ့အမြန်မုတ်ချအေကန်ရမှာဖြစ်တယ်ဆိုတာကိုကျွန်တော်တို့တင်ပြရင်းနဲ့အရေးတော့ဘုံမုတ်ချအောင်ကိုအောင်ပြီအောင်ကိုအောင်ပြီအောင်နေပြီအဲ့တော့ကျွန်တော်လည်းပြောရင်ပြောနဲ့စိတ်ကဟိုဟာဖြစ်တော့ရှဲဖို့တော့မပြောမိနော်အဲ့တော့ကျွန်တော်ပြည်သူတွေကျွန်တော်တင်ပြသွားတဲ့အကြောင်းအရာတွေသဘောတူတယ်ဆိုလို့ရှိရင်သဘောတူတဲ့အကြောင်းကွန်မန့်ရေးပါအောင်နေပြီအောင်နေပြီအောင်နေပြီဆိုပြီးကွန်မန့်ရေးပါပြီးလို့ရှိရင်ကျွန်တော်ပြည်သူတွေကြားထဲမှာကောင်းတဲ့နေပေါ့နော်တရင်ကောင်းနေပြတ်နှံ့သွားအောင်လို့မြန်မြန်လေးဝိုင်းပြီးတော့ share ပေးလိုက်ပါအဲ့တော့ကျွန်တော်ပြည်သူအရောက်ချင်းစီတိုင်းလုံခြုံအောင်နေပါရှင်သာအောင်နေပါချမ်းမအောင်နေပါနော်ကျွန်တော်တို့တွေအောင်ပွဲကိုတူတူသွားရအောင်ပါကျွန်တော်ရဲ့မျိုးဆက်ဒီမှာကျွန်တော်တို့ခင်မှာကာလမှာမအားလာနဲ့တကွအကြံပဆက်နာရှင်တွေဘလို့အာနာရှင်မျိုးမှမဆိုဘက်တော့မှထပ်ပြီးမရှိနိုင်လုံးဝကိုအပြုတ်ဖြုတ်ချနိုင်တဲ့တမိုင်းသက်ကိုကျွန်တော်တို့အကုန်လုံးတူတူထုစစ်ကြပါစို့ဗျာเนาะအားလုံးပဲဝိုင်းပြီးတော့ share ပေးကြပါဗျာเนาะကျေးဇူးများကြီးတင်ပါတယ်